Hello, alo mi ngelaw wa. Phu ma chang ngani chu su ba de. So lo tin lo Arsenal ne da Crystal Palace pwe sin paw bya. Nga ko ko mi shi ne Arsenal ga nai ne. Ai pwe sin ne patat pi lo tin lo ne pyo chi aw. So lo video tin nan ga lo nau cha twa de sia tama yi no. Yi da ne phong pyo ni lo no. Tin lo la ne ne nau cha twa de. So lo di ma lo Arsenal tin ye pritet di တော်တော်များများကအမှန်ကန်စောင့်နေတာเนาะမင်းပြောတော့1-0နဲ့နိုင်ပါဆိုမင်းပြောတော့2-1ပဲဆိုတဲ့ပုံစံမျိုးနဲ့ဟဲ့လူတွေကြုတ်သေးချာပြောတယ်เนาะမိနစ်80နောက်ပိုင်းမှာမှမိနစ်80လောက်မှာမှဂိုးမသွင်းနိုင်ဘူးဆိုလို့ရှင်အိုက်ပွဲကဂိုးပြတ်ဖို့မရှိဘူးအေးအဲ့ဒီရှေ့ဆိုရင်တော့တမျိုးတစ်ပုံဖြစ်ကောင်းဖြစ်သွားနိုင်တယ်လေဗျဟုတ်တယ်မလားเนาะဆိုတော့ဘာဖြစ်ပါတော့ထားပါအာဆင်နယ်ရဲ့ဘက်ကတို့5ဂိုးကူမရှိနေနိုင်တယ်ဒီဂါဘရီယယ်က17မိနစ်မှာသူသွင်းတယ်ပြလို့ရှင်38မိနစ်မှာဒါဒီဟန်နဆန်အုံကူပေါ့ဗျာ။ဘာကြောင့်ဟန်နဆန်အုံကူပြလိုက်လဲကျွန်တော်နားမလည်ဘူး။နော်ဂါဘရီယယ်အမှန်ကန်လုတ်တဲ့ဟာအောင်နော်ပြလို့ရှင်ကျွန်တော်ကထရော့ဆာတကူပြလို့ရှင်မာတင်နယ်လီဒုတိယပြင်မှာဝင်လာပြီးတော့တကယ်ကောင်းတဲ့အတွင်းကိုနှုတ်ကိုသွင်းသွားတယ်ဆိုတော့၅ခုပြည့်နေနိုင်ဒီနေရာမှာဘယ်လိုပြောရမလဲ Crystal Palace ရဲ့ဘက်ကအာဆင်နယ်ကိုဒုက္ခပြနေတဲ့ကစားသမားတွေမရှိဘူး။ဟိုအာ Palace ကျွန်တော်စပြီးတော့ကျွန်တော်ပြောရရင်ပါလာတဲ့ကစားသမားတွေကိုကျွန်တော်ကြည့်ရင်တိုက်စစ်မှာ Jordan Ayew တို့လိုမျိုးအတွေ့အကြုံရင်ကစားသမားတွေမပါဘူးဗျာ။ပြလို့ရှင် OLC တို့လိုကစားမားတွေမပါဘူးပေါ့ဆိုတော့ဒီကစားမားတွေသာပါရင်အာဆင်နယ်မနိုင်ဘူးလို့ပြောတာမျိုးမဟုတ်ဘူးဒါပေမဲ့ဒီကစားမားတွေသာပါရင်အဲ results ကတလောက်ဖြစ်စရာအကြောင်းမရှိသလိုအာဆင်နယ်အနေနဲ့ဒီတက်ပူပြီးတော့ညားတဲ့ under တွေကိုပိုရင်ဆန်ရနိုင်တယ်လို့ကျွန်တော်ယူဆရတယ်ပေါ့နော်ဒီမှာမှကြည့်ဘာမှမရှိဘူးပြတည်လားဘာမှမရှိဘူးဒီမှာဒီသူတို့မှ2ယောက်ပဲရှိတယ်တိုက်စစ်မှာကျွန်တော်ဒီနေ့ဒီ AZ ရယ်ပြလို့ရှင်နောက်တက်မှာပြလို့ရှိရင်ကျွန်တော်တို့ကအန်ဒါဆန်ရဲ့ဒါပဲရှိတယ်ကျန်တဲ့ကစားမတွေမရှိဘူးဒီနောက်တန်းမှာဆိုလို့ရှိရင် Richards တို့ Barrow ဆိုလို့ရှိရင်တောက်၆တိုင်ပတ်တာတောက်၆တိုင်ပတ်တာတွေကျွန်တော်တွေ့ရတာဗျာဒီလားဆိုတော့ဗောနော်ဒီ Gay Hill လေးဒီနေ့ပွဲတင်မှာတိတ်အဆင်မပြေဘူးเนาะဆိုတော့ Henderson ကလည်းတောက်တောက်တလွဲတွေလို့တာဆိုတော့ဒီ Arsenal နဲ့ Crystal Palace ရဲ့ဂျာတွေကအချီနေကအရင်ကတည်းကမှဗောနော်ကျွန်တော်တို့ဒီနေ့ဒီဘလူးယုံဆိုတော့လွယ်လွယ်ကူကူကန်လို့မရဘူး Arsenal ရဲ့တစ်ချိန်လုံးဖိတာကိုခံနေရပါတယ်ဆိုတဲ့အနေထားမှာအဓိကကစားသမားတွေ2ယောက်3ယောက်လောက်မပါဘူးဆိုတော့ဒီကြားထဲမှာကွာဟမှုအချင်းတွေကများသွားပြီဒီအတွက်လေဒီသူတို့ဒီဟိုဘာကလေဒီပယ်လီစ်ဘက်ကဘာမှမလုပ်နိုင်တာဗျာတောက်လျှောက်အာဆင်နယ်ဘက်ကဖိအားပေးကစားနေတာပဲဒီမှာဆိုတော့ဂိုးပေါက်ကွန်တင်မှုဆို21ချိန်ကြီးကျွန်တော်ရှိတယ်ဒီနေရာမှာဂိုးသွင်းတာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘူကာယိုဆာကာလားမသိဘူးကျွန်တော်ပြောသလိုပဲသူတို့ဒီဒူဘိုင်းဘရိတ်ကပေါ့နော်အတင်းကစားမားတွေလုံးဝ refresh ဖြစ်သွားတယ်လို့သူပြောထားတာရှိတယ်ဇတိကာကအာဆင်နယ်ကဒီ performance ကိုနောက်ပွဲထိတဲ့နိုင်မလားဆိုတာကစကားပြောမှာပေါ့မလို့လဲဆိုတော့စာကပြောထားတယ်မလားဒီ break ကသူတို့အတွက်တကယ်ကို refresh ဖြစ်သွားတယ်ဆိုလို့ရှိရင် mentality ဘိုင်းအရပဲကျွန်တော်တို့ကြည့်ကြည့် personality ဘိုင်းအရပဲကျွန်တော်တို့ကြည့်ကြည့်လာမယ့်ပွဲစဉ်တွေမှာဇက်တိုက်ဆိုတော့မပွဲတိုင်းနိုင်ဖို့ပြောတာမဟုတ်ဘူးဗျာတော်တော်လေးပဲဒီထက်ပို့ပြီးတော့ကောင်းတဲ့ performance တွေဒါမှမဟုတ်ရင်ဒီလောက်ဒီထက်ပို့ပြီးတော့မလျော့နေတဲ့ performance တွေကိုသူတို့ပြနိုင်ရမှာဒီနေရာမှာကျွန်တော်တို့ဒီ Arsenal ကတသိန်းလုံးနီးပါးကကျွန်တော်အနေနဲ့ဒီ Palace တာတာလို့ကျွန်တော်ပြောလို့ရတယ်ဗျာ။ Tyson ဆိုလို့ရှိရင်လည်း Gabriel Jesus တို့လိုရေဖန်တီးမှုတွေလုပ်တယ်ဒီဒီ Jesus ဖန်တီးပေးတဲ့အလုံးဆိုလို့ရှိရင်တော်တော်လေးကောင်းတဲ့နေရာမှာပါတယ်ပေါ့နော်။အဲ့ဒါကဒီ David Raya ရဲ့ partner မှုကနေကျွန်တော်စတယ်ဗျာ။ဒါဟို perfect counter attacking လို့ကျွန်တော်ပြောလို့ရတယ်။ဒီတော့ဒီ David Raya ဘောလုံးရတာကို Jesus လမ်းပေးပြီးတော့ကျွန်တော် Trouser ကကျွန်တော်တွင်းသွားတာ။ဆိုတော့ခါကျတော့ဒီနေရာမှာလီယန်ဒရိုထရော့ဆာလေးကျွန်တော်ကူသွင်းတယ်ဂါဘရီယယ်ဂျေဆုလေးကျွန်တော်ဖန်တီးမှုလုပ်တယ်ဆာကာလည်းဖန်တီးမှုလုပ်တယ်ထင်တယ်เนาะအောက်တောင်းငံပေါ်လေးเนาะပြီးလို့ရှိရင်ကျွန်တော်တို့ဒီနေ့ဒီဘယ်လိုပြောမလဲဒီမာတင်နယ်လီရဲ့အလုံးလို့ဘာလို့ဆိုတော့မာတင်နယ်လီနှစ်ကိုးဆိုလို့ရှိရင်လည်းဂျော်ဂျီတို့ဘာလို့ဆာကာတို့ဘာလို့ဖန်တီးမှုတွေရတယ်ဆိုတော့ဒီနေရာမှာအဓိကဒီလိုဖြစ်နေရမှာဘာကြောင့်အဲ့လိုပြောလဲလက်ရှိကျွန်တော်အာဆင်နယ်ဒီအာဒီဘာကြောင့်ယုံခံရလဲကျွန်တော်တို့ကြည့်လိုက်ရင်ဂိုးမသွင်းနိုင်လို့ဆိုတော့ဂိုးမသွင်းနိုင်လို့ဆိုတဲ့နေရာမျိုးမှာပြီးခဲ့တဲ့ရာသီကဘာလို့သွင်းနိုင်လဲဆိုတော့ဒီရာသီအာဆင်နယ်တင်းရဲ့တိုက်စစ်ကစားမတွေရဲ့ဂိုးပါဝင်ပတ်သက်မှုနဲ့ပြီးခဲ့တဲ့ရာသီအာဆင်နယ်တင်းရဲ့ဒီတိုက်စစ်ကစားမတွေဂိုးပါဝင်ပတ်သက်မှုနှုံကတခြားစီတခြားစီတော့မာတင်နယ်လီဆိုလို့ရှိရင်အခုမှဘယ်နှခုရာ၄ခုပဲရသေးတယ်ဗျာ၄ခု၄ခုရတယ်ဒါတော့မှဒီပွဲ2ခု2ခုနဲ့မို့လို့ဒါဒီရာသီပရီးမီးယားလိမှာ၄ခုရတယ်2ခုပဲဖန်တီးထားတယ်ပုံမှန်ဒီချိန်ဆိုလို့ရှိရင်ဒီချက်ကောင်းနေပြီမာတင်နယ်လီတို့ကစာကာဆိုလို့ရှိရင်လည်းကျွန်တော်တို့ဒီယာဒီမှာဘလောက်မှရာသေးတာမဟုတ်ဒီလားဆိုတော့ဒါပဲပြီးခဲ့တဲ့ယာဒီကဆိုလို့ရှိရင်ဒါပါတော့စာကာလည်းကျွန်တော်တို့ညာ15ခုလောက်18ခုလောက်ကျွန်တော်ရတယ်မာတင်နယ်လီလည်း15ခုလောက်ရတယ်အိုဒီကက်တောင်အဲ့လောက်ရတယ်ဗျာနောက်ပြီးလို့ရှိရင်ဂျေဆုတို့ဆိုလို့ရှိရင်လည်းပဲအဲ့ဒါလိုပဲခုတော့ဒီကစားမားတွေရဲ့ဂျားထဲမှာဂိုးပါဝင်ပတ်သက်မှုတွေက15 plus အထက်မှာပဲကျွန်တော်တို့ရှိရဗျာဒီမှာဂိုးပါဂိုးအသွင်းဂိုးက15ခုလို့ဖန်တီးမှုက12ခုလို့ဒါမျိုးတွေလာတာဆိုတော့ပြီးခဲ့တဲ့ယာဒီအာဆင်နယ်မှာကနီယာဘပောင်းစုံကနေကျွန်တော်တို့တွင်းနေတာဆိုတော့အာဆင်နယ်ကဒီယာဒီကိုကျွန်တော်တို့ကြည့်ရင်စာကာကလည်းပြီးခဲ့တဲ့ယာဒီကစာကာဟုတ်မနေဘူးဗျာ။နော်အိုဒီကတ်ကလည်းပြီးခဲ့တဲ့ယာဒီကလိုမျိုးကျွန်တော်တို့ဒီ performance တွေမမီဘူး။ဒီယာဒီမှာစိုးစိုးဝါးဝါးဖြစ်နေတာမဟုတ်ပေမဲ့လို့ပြီးခဲ့တဲ့ယာဒီ performance ကိုမမီတာတေးကြတယ်။
ဂျေဆုစီကနေပြီးတော့လေကျွန်တော်တို့ဂျေဆုဆိုလို့ချင်းပြီးခဲ့တဲ့ယာဒီမှာနားရတာကြီးကျွန်တော်တို့ရှိတယ်ဒါပေမဲ့လို့ဒီယာဒီမှာဆိုလို့ချင်းသူကတခြားတိုင်ပတ်တာဒီယာဒီယာဒီစနားရတာလဲပါတာပေါ့နော်ပြီးလို့ချင်းကျွန်တော်တို့ trouser တို့ဘာတို့ကတော့ထားပါတော့ဒီ martinelli တို့ဘာတို့ခြေသွင်းကဒီယာဒီမှာတအားသိတာကစားမမှာကယုံကြည်မှုပေါ့နော်ပျောက်ဆုံးသွားတာမျိုးသူလုံရင်လုံတိုင်းမဖြစ်တဲ့အရာကသူ့ကိုအတောက်အနာအတာစီဖြစ်နေတယ်လို့မျိုးပေါ့ဆိုတော့ဒီဒူဘရိုင်းကိုသွားတဲ့ break ကဒီပွဲရကျွန်တော်ကြည့်ရင်တော့ဗောနော်ဒါအရာအလုံးသူတို့အတွက်အသေးကပြန်စတယ်လို့ပဲလို့သူတို့ခံစားကောင်းခံစားရမဲ့ဒီနားရက်မျိုးလို့ကျွန်တော်တို့ယူဆတယ်ဒါပေမဲ့ဒီပုံစံကိုအာဆင်နယ်ဘယ်လောက်ထိသွားနိုင်မလဲဆိုတာပဲမူတည်တယ်ဗျာဒီပုံစံတိုင်းဗောနော်အာဆင်နယ်ဘယ်လောက်ထိသွားနိုင်မှာလဲဒီသူတို့ပြောတဲ့ဒီ break ကဗောနော်ကျွန်တော်တို့ refreshment ကိုပြန်ယူပြီးတော့သူတို့ဘယ်လောက်ထိရှေ့ဆက်နိုင်မှာလဲဒါပဲကျွန်တော်ကြည့်ရမှာဆိုတော့တစ်ဖက်ကဗျာသိတယ်မလားဒီအာမင်ဘိုလီဘုံဆိုတော့ပဲလေးမကောင်းလို့ဒီလိုဖြစ်သွားတာပါကိုပြီးဆိုပြီးတော့မပြောလို့ဘာလို့လဲဒီနှစ်သိန်းကြားထဲမှာအရင်ချင်းကကွာဟမှုကြီးမားတယ်လေဗျအရင်ကတည်းကပထမကြော့တော့မှ1-0နေပဲနိုင်နေအာဆင်နယ်ဟုတ်တယ်မလားဒါတော့မှတူမီယာဆူလာမသူထုတ်ခံတာဟုတ်နော်အဲ့လိုမျိုးဆိုတော့ဒီလာမယ့်ပွဲစဉ်ဒီမှာပေါ့နော်သူတို့ဒီအမှန်ကန်လုတ်ပြတော့မှဗျထားပါတော့လာမယ့်နေ့မှာဆိုရှင် Nottingham Forest နဲ့သူတို့ကစားရမယ် Nottingham Forest နဲ့31ရက်နေ့မှာဗျကစားရမှာဆိုတော့ဒီနေရာမှာ Forest ကလက်ရှိမှာမနိုင်ဘူးဆိုရင်တော့မှဂိုးတွေတခြားသွင်းပြနေတဲ့အသင်းမျိုးအဲ့ဒီပွဲစဉ်တို့ပြီးလို့ရှိရင်အဲ့ဒါပြီးလို့ရှိရင်တို့တွေလေဘာဝူးတင်းတို့နဲ့လာပြီးအိမ်ဝင်းမှာကစားရအောင်ပါဆိုတော့ဒူဘိုင်းဘရိတ်ကတကယ်အသင်းတွေ refresh ဖြစ်စီလားဆိုတာဒါမူရီကတွေ့ရမှာကျွန်တော်တပွဲတည်းနဲ့ပေါ့နော်ကျွန်တော်တို့ကအရာအလုံးကြီးထပါတော့ဗျာထပါတော့ဒီပွဲမှာ၅ဂိုးဂိုးမရှိနဲ့နိုင်တယ်ဟာမင်းတို့ပြောတော့တိုက်စစ်ကဂိုးမသွင်းနိုင်ဘူးဆိုပြီးတော့မြင်နေရတဲ့ပြဿနာကြီးကိုတပွဲတည်းအညီထားနဲ့ကျွန်တော်ချန်ခဲ့လို့မရဘူးအိုင်ဗန်တိုနီဆိုလို့ရှိရင်မင်းညာကထပါညာကကျွန်တော်ဒီကစားတယ်32နဲ့နိုင်တဲ့ပွဲမှာ free kick ကနေတကူသွင်းသွားတယ် keeper စတီသူလုတ်ခဲ့တယ်ဒါတော့မှသူ့ကိုကြည့်ရတာအရင်အမှန်ကန်လှုပ်ရှားတဲ့နေထားမှာမရှိသေးဘူးဒါဓမ္မူကစားမကိုခေါ်ခဲ့ရင်အာဆင်နယ်ကတိတက်ပူပြီးတော့မျောလင်းချက်ရှိမှာအခုကကျွန်တော်ကဒီပွဲမှာ 5-0 နဲ့နိုင်လို့ဆိုပြီးတော့ DRD အာဆင်နယ်ရဲ့ဒီ attacking threat အားနည်းနေတာတွေက short တွေ့လို့မရဘူးဒီမှာဒီပွဲနိုင်လို့ဆိုပြီးတော့ငါတို့မလိုတော့ပါဘူးကွာတွက်ချက်လို့မရဘူးဆိုတော့အာဆင်နယ်ကဒီပုံစံအတိုင်းပေါ့နော်နေရာစုံကနေကိုသွင်းနိုင်ဖို့လိုတာပြီးခဲ့တဲ့ယာစီကလိုမျိုးအခုကဒီယာဒီမှာစာကာကပြီးခဲ့တဲ့ယာဒီကစာကာလုံးမပြနိုင်ဘူး။ OD ကဂါဘရီယယ်ဂျေဆုဂါဘရီယယ်မာတင်နယ်လီတို့ပူတောင်ဆိုးသေးတယ်။အဆိုးဆုံးကမာတင်နယ်လီပဲ။ဒီပွဲမတိုင်စဉ်ဆိုလို့ရှိရင်၄-၂သွင်း၂ဂိုးဖန်တီးပဲကျွန်တော်ရှိတာပရီးမီးယားလိမှာ။ဒီတယ်မှာအဲ့လိုဆိုတော့အာဆင်နယ်ရဲ့အဓိကပြဿနာဒီကျွန်တော်လက်ရှိနေရာသုံးကပုံမှန်ခြေသွင်းပြတဲ့ကစားမတွေခြေသွင်းအောက်ရောက်နေမှုပဲ။ဆိုတော့တိုက်စစ်ကတော့လုံနေသေးပဲ။ဒါပေမဲ့ပွဲတိုင်းဒီလိုမျိုးပေါ့နော်။ clinical fit finishing ကြီးကျွန်တော်တို့တွေ့ရရင်ဒါအချင်းကြီးကောင်းမယ်။ဒီနေရာမှာပွဲရဲ့အစာနဲ့ Crystal Bailey ရဲ့မျောလင်းချက်တွေကိုအဆုံးသက်ပြတာက Gabriel เนาะ Mangahis ပဲဒီကစားမရဲ့ service ကနေပြောဆင်ပေါ့သူ down ကမောကနေ goal တွေတွင်းတာတွေ 2-0 ဖြစ်သွားတဲ့အချိန်မှာသွားပြီဗျာဒီလားဆိုတော့ 2-0 မဖြစ်သေးဘူးဆိုတဲ့အချိန်မျိုးမှာ Arsenal ကတတိထားကစားနေသေးတယ်ဒါပေမဲ့အဲ့ဒီပေါ့เนาะ 2-0 ဖြစ်သွားတဲ့နောက်ပိုင်းမှာသူတို့တို့ကဘာ under မှမရှိဘူးဆိုတာကျွန်တော်တို့သိသွားတယ် Bailey စပါကဘာမှမလုပ်နိုင်တာ Bailey ကအဝေးကလန့်ကန်နေတယ်လောက်ပဲဗျာဒီလားတော့ကျွန်တော်ပထမပိုင်းမှာဒီ David Raya မှားပြီးတော့ရလာတဲ့လုံကိုကန်သွင်းတာ ASEF Free Kick တလုံးဒါပဲရှိတာဒါပဲရှိတာဗျာဒါကြောင့် Arsenal ကိုပေါ့နော်ဒီ Arsenal နဲ့ပဲလေးဆက်ဂျာနီမှာအခွင့်အစင်နဲ့အကွာဟာမှုကကြီးမားတယ်ဆိုတော့ဒီသူတို့ရဲ့ဒီ Dubai Break ကနေရလာတဲ့ Refreshment ကိုသူတို့လာမဲ့ Forest တို့ Liverpool တို့ပွဲစဉ်တွေဒီသူတင်နိုင်မလားဒါကပဲကျွန်တော်စကားပြောမှာဂျာနီမှာနားရက်တွေအများကြီးရတယ် Arsenal ပြင်ဆင်ချိန်တွေအများကြီးရတယ်ဆိုတော့အခါကျတော့နောက်တစ်ချက်တော့ဒီမှာနှစ်သင်းဂျာနီမှာကွာဟာမှုကြီးမားသွားတယ်လို့ကျွန်တော်ယူဆတယ်ဒါကလည်းဖြစ်တင်ဖြစ်လိုက်တဲ့ထိတ်တင်းနဲ့ကျွန်တော်တို့အနေနဲ့ဟိုအောက်ကအသင်းဆိုတာဒါမျိုးပဲဖြစ်နေရမှာနေเนาะဆိုတော့အာဆင်နယ်ရဲ့ပြည်သက်တီနေနေရောဘလူမီညလည်းတကယ်ရောဒီပွဲပြီးတဲ့အခါမှာတိုက်စစ်ကမလိုဘူးလို့ထင်ကြလားဒီပုံစံနဲ့ဆက်သွားရင်တိုက်စစ်မလိုဘဲနဲ့ကျွန်တော်ဒါမျိုးတွေထက်မြင်ရပါမလားဆွေးနွေးကြပါအောင်အားလုံးကိုကြည်ညိုများနေပါတယ်ကျွန်တော်တို့ဒါခဏလေးလို့ချင်းဗီဒီယိုဒီမှာနောက်ထပ်ဗီဒီယိုမှာကျွန်တော်ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးပါ